အဲတကြံတဲ့ပတ်သက်တဲ့သတင်းလေးရောပြီးတော့ Huawei ရဲ့ဒါထူးခြားတဲ့ရုံးခန်းကြီးနဲ့ပတ်သက်တဲ့သတင်းပေါ့နော်ရုံးခန်းတော့ပြောတော့ရုံးနဲ့ပတ်သက်တဲ့ area အကျယ်ဝန်းကြီးနဲ့ပတ်သက်တဲ့သတင်းမြို့ကြီးပေါ့ရုံးမြို့ကြီးပေါ့နော်သတင်းလေးတွေကိုပရိသတ်တွေအတွက်တင်ဆက်ပေးသွားတာပဲဖြစ်ပါရဲ့ရှင်အဲ့တော့ဒီနေ့တနင်္လာနေ့ဖြစ်တဲ့အတွက်ကန်ဂျမာဟော်ရန်ဆိုတဲ့အကြောင်းအရာခေါင်းစဉ်ကိုအစားပြုပြီးတော့အသေးစိတ်တင်ဆက်ပေးသွားတော့မှာဖြစ်ပါတယ်အဲ့တော့ဒီနေ့မှာကန်ဂျမာဟော်ရန်ဆိုတဲ့နေရာမှာဒီနေ့ဆုံးလို့ပေးထားတဲ့ခေါင်းစဉ်ကတော့နှစ်သစ်မှာကန်ခေါင်းစဉ်မဲ့နေ့နဲ့များဆိုတဲ့ခေါင်းစဉ်ပဲဖြစ်ပါရဲ့ရှင်အဲ့တော့ဒီကြောင်းအရာကိုဆွေးနွေးဖို့အတွက်ပေးရင်ပညာရှင်ဆရာကျော်စစ်သွေးကိုလည်းဖိတ်ခေါ်ထားတာရှိပါတယ်နောက်ထပ် break မှာဆရာနဲ့အားလုံးနဲ့ပြန်လည်ဆုံတွေ့ကြပါမယ်နော်ဆွမ်းနေပေါ့တာဘသူကအဆွမ်းထက်ဆုံးလေမွေးရနေအသင်းပြန်တလားနှစ်လူဝင်လေးကောင်းပြီလိန်ချာရင်အင်းများတယ် Business Powder မြို့အပြင်းဆုံးမွေးနေနေပါတောက်မတင့်တော်တဲ့မိန်းမနဲ့တွေ့မှာမမရအရန်ဆိုးရင်လားဒီမီနူလေးကိုငါဘလူနာမည်ပေးထားလို့သိလား။ဆွေလာ။မြို့ပြန်ကြိုက်မှာပေါ့။ဒါအန်တီတာညမိုးဆွေတဲ့အမှတ်ထားနော်။အော်ဟုတ်ကဲ့တွေ့ရဝမ်းသာပါတယ်ရှင်။ခိုးစော့ကိုရမ်းချစ်တယ်ဆို။ဘာစီယိုနိမရမမလာပါနဲ့ညမိုးဆွေရဲ့။သမီးလေးအခုလိုဖြစ်နေတဲ့အချိန်မှာမေကြီးကသမီးလေးဘေးနားမှာရှိနေရမှာသက်ဆုံးမင်္ဂလာဆောင်တော့မယ်မင်းရဲ့အိမ်ပဲစင်းဂျိုကူသာမပြန်နိုင်တော့ရင်ငါကဘယင်ဖြစ်ပြီပေါ့မတွေ့တာကြာပြီနော်မင်းသားလေးအိုက်ကူကလေးငယ်များစိတ်ကူးညံ့ကိုမျိုးစေဖို့ဗဟုသုတများစွာတိုးတက်စေဖို့ညံစမ်းမေရီအစီအစဉ်ကဏ္ဍများစွာပါဝင်သောကတ်တွန်းဇာတ်လမ်းလေး Oops I go အလုံးပဲအခုချိန်ကအိုက်ကူမိကိုချိန်ပါအဝိရှော့ဇာတ်တဲတို့ရေခဲတက်တာတို့ဝင်ပုန်းနေမယ်ဆိုရင်လည်းပိတ်မိနိုင်နဲ့မင်းအထင်ရောက်နေတဲ့အချိန်အဝိရှော့ဇာတ်ဖွင့်လိုက်ရင်ပိုတော့အန္တရာယ်များတယ်လက်ရည်ဆိုချိန်မှာလက်ပစ္စည်းကိုကင်တွယ်သင့်ပါတယ်ကောက်ဆပ်ပါတဲ့အဝတ်တွေကြိုးတွဲလိုက်ကြနေတဲ့အဝတ်တွေကအန္တရာယ်များတယ်နေပြင်းတဲ့အချိန်အပြင်းမှာကစားခဲ့ရင်ခေါင်းဆုပ်အက်ကက်တွေမပါတဲ့ရိုးရိုးအဝတ်စားနဲ့ပဲကစားတဲ့။ကစားခွင့်မှာကစားတဲ့အခါဒီအထက်ကဘယ်အဝတ်စားသိတော်မလဲ။ MD4 ရုပ်တံလိုင်းတွေထုတ်လင်းပြသနေပါပြီ။ပြောမယ်စီစီကနေပြန်လဲကြိုဆိုလိုက်ပါရရှင်ဒါရိုက်ထုံးနဲ့တင်ဆက်ပေးနေတာပါအဲ့တော့ဒီနေ့ကန်ကြမဟောရနဲ့ပတ်သက်ပြီးတော့အသေးစိတ်ဆွေးနွေးပေးသွားမယ့်အကြောင်းအရာကတော့နှစ်သစ်မှာကန်ကောင်းစီမဲ့နိမ့်နယ်များဆိုတဲ့အကြောင်းအရာခေါင်းစဉ်ကိုဗီဒီပညာရှင်ဆရာကျော်စစ်သွေးနဲ့ဖိတ်ခေါ်ပြီးတော့ဆွေးနွေးသွားမှာဖြစ်ပါတယ်ဆရာမင်္ဂလာပါရှင်မင်္ဂလာပါရှင်ဟုတ်ကဲ့ဟုတ်ကဲ့ပါနှစ်သစ်မှာကန်ကောင်းစီမဲ့နိမ့်နယ်များပေါ့နော်ဆိုတော့ခဏရသားသမီးတွေအကုန်လုံးကရင်းနှီးခုန်နေကြပါလေဘသူကအများကန်ကောင်းပြီးတော့ဘသူကအများအနေငယ်ကန်ဒီနေ့ပတ်သက်ပြီးတတိထားမယ့်အကြောင်းအရာတွေမှာပါဝင်နေမလဲပေါ့အဲ့တော့ဒါနဲ့ပတ်သက်ပြီးမပြောခင်မှာသမလို့ဒီပြောရမယ်ဆိုနှစ်သစ်မှာပေါ့နော်ထူးထူးခြားခြားခொနည်းသားသမီးတွေအတွက်ထူးခြားဖြစ်စဉ်တွေဘာတွေများကြုံတွေ့လာနိုင်လဲဆိုတာရင်းနှီးကြပါဦး။ဟုတ်ကဲ့ခொနည်းသားသမီးနဲ့ပတ်သက်ပြီးတော့ဒီနေ့အထက်မှာဆိုရင်ခொနည်းသားသမီးအားလုံးလူလူကံကောင်းတဲ့နေရာမှာရှိပါတယ်။အော်အဓိကအပြင်တော့အလုတ်ကင်နဲ့ပတ်သက်ပြီးတော့ကံကောင်းမဲ့အနေအထားတွေရှိတယ်။ဟုတ်ကဲ့။1382ခုနှစ်ထဲမှာခொနည်းသားသမီးအားလုံးအလုတ်ကင်နဲ့ပတ်သက်ပြီးတော့ကံကောင်းမှုရှိတယ်။နောက်ပြီးတော့တချို့တွေဆိုရင်အမျော်လင့်မဲနဲ့အိမ်တော်ကြတတ်တဲ့သဘောတရားလေးတွေရှိပါတယ်။ဟုတ်ကဲ့။အဲ့ဒါပဲနည်းနည်းလေး။ဒါပြီးတော့ပဲနည်းနည်းလေး။ဒါပြီးတော့ပဲနော်။အဲ့တော့အရင်ပြောပါသေးတယ်။သူကတော့မျော်လင့်တာတော့မကြဘူးလေ။ဟုတ်ပါပြီ။နော်။အဲ့တော့ဒီခொနည်းလေးခொနည်းနဲ့သားသမီးတွေအားလုံးနဲ့မှအဲ့လိုမျိုးပေါ့အလုတ်ကင်နေရာနဲ့ပတ်သက်တာတွေရာထူးတွေတက်မယ်။နောက်ပြီးတော့လှုပ်ရှင်နေဆိုလို့ရှိရင်လည်းမင်းအစိုးရနေပြီးတော့ခေါ်ယူချင်းမြင့်ရင်းနဲ့ခံရမယ်အဲ့တော့ဝန်ထမ်းတွေဆိုရင်တော့ကိုယ်တထေးရနေပြီးတော့ခေါ်ယူမယ်ပြီးတော့ဟိုချင်းမြင့်မယ်ပြီးရင်နိုင်ငံခြားလှုပ်မယ်အဲ့လိုမျိုးတွေအများကြီးရှိပါတယ်ဟုတ်ကဲ့အဲ့ဒါပို့ပြီးထူးခြားတာကတော့ကျွန်တော်တို့တင်းကြံလို့ပြောလိုက်ရင်လူတွေကအတားဆားတယ်အတားဆားတယ်ဆိုတော့အဲ့ဒါကလူတွေကစိတ်လဲပူတို့ကြောက်လဲကြောက်ကြတာပေါ့နော်ဟာငါဒီနေ့အတားဆားတယ်ပေါ့အဲ့တော့ဒီနေ့ကအတားဆားတဲ့နေ့ဒါကတော့အင်္ဂါသားသမီးပါအော်နော်ဒါပေမဲ့အတားဆားရဲဆိုတာမှန်တော့ကြောက်စရာမဟုတ်ဘူးပြ။ဟုတ်ကဲ့။နော်အဲ့တော့လူတွေကအတားဆားရဲဆိုလို့ရှိရင်သူကဘာလုပ်ပေးရလဲဆိုတော့ကျွန်တော်တို့အတားဆားခံရတဲ့နေသားကကျွန်တော်တို့အင်္ဂါနေ့မှာ
တင်းညာပြန်တက်သွားတယ်ဟုတ်ကဲ့ပြန်တက်တဲ့အချိန်က9နာရီနဲ့26မိနစ်23စက္ကန့်မှာတက်သွားတယ်အဲ့တော့တက်တဲ့အချိန်မှာအဲ့ဒီမတက်ခင်မှာအင်္ဂါသားသမီးကကိုလက်တန်းဆင်ရမယ်ရေမှုယောက်ျားလေးဖြစ်ဖြစ်မိန်းကလေးဖြစ်ဖြစ်ကိုလက်တန်းဆင်ရေမှုချိုးပြီးတော့ရှိရှိတော့ဟာဆိုရင်ရေဒနာ9ပါးဝစ်ဆင်ရတယ်အော်ကျန်းတယ်မှာအဲ့တော့ဒီခေတ်မှာတော့ဝိစင်လိုလဲရတယ်ကျန်းလာခုနှစ်ပါးမဝိစင်ရင်လည်းမွေးကြိုင်နေနဲ့ကိုယ့်ကိုတန်းဆင်ပြီးတော့အဲအဲ့လိုမျိုးလှုပ်ထားပြီးတဲ့အချိန်မှာအတားမစားခင်9မိနစ်လောက်ရှိတဲ့အချိန်မှာကျွန်တော်တို့ကစိတ်ထဲကနေရည်စူးပြီးတော့အနန္တောအနန္တ9ပါးရဲ့တရားမင်းရဲ့ဗြမာရဲ့စတုလောဘပါကနမင်းကြီးရဲ့နောက်ပြီးတော့ကျွန်တော်တို့ဒီသမာဓိဝနှကောင်းနှံမြတ်တွေကိုမိမိကြိုက်တဲ့လူွယ်လေးတစ်ခုကိုဂရင်နာမယ်ပေါ့အမအတီးဆိုလဲအတီးပေါ့ကိုနေတက်တဲ့ကိုတရာရှိရလေးကိုဒီတော့အဲ့မှာအသာမတက်ခင်9မိနစ်လောက်ကနေစားပြီးတော့ကျွန်တော်တို့အင်္ဂါဖြစ်တဲ့အတွက်ကြောင့်မို့အင်္ဂါရဲ့ကဟစာပွင့်နဲ့အရက်ဖြစ်တဲ့အရှိတောင်ရက်ကနေပြီးတော့ငုတ်ကောင်းငင်လို့မျောပြီးတော့ဒီလိုမျိုးလေးပူဆောင်နေတာပေါ့အဲ့လိုမျိုးအတာတက်ပြီးတော့9မိနစ်လောက်ဆိုလို့ရှိရင်ဒါစွန့်လို့ရပါရဲ့ပေါ့ဒါဆိုရင်ဒါအတာစားခံရလူကအတာနဲ့ပတ်သက်တဲ့ကောင်းကျိုးတွေရပါတဲ့အတွက်ကြောင့်မို့သူ့မှာဘာအန္တရာယ်မှမရှိတော့ဘူးအညာနဲ့အခိုက်တွေမရှိတော့ဘူးချမ်းနေတယ်မလို့ဆိုတာပါဟုတ်ကဲ့ဒါတော့အဓိကအရေးကြီးတဲ့အချက်ပေါ့နော်ဒါအရေးကြီးဆုံးပြောရအရေးကြီးဆုံးအချက်ကိုပြောပြပေးပါဟုတ်ကဲ့ကိုယ့်ရဲ့ကုသိုလ်ပေါ့နော်ဟုတ်ကဲ့ကုသိုလ်ရလာတာပေါ့အရင်တော့ခြေတရားလေးအတာပုံညာကုသလဘို့ဆိုရဲစာစိုးနဲ့စာကျိုးနဲ့ဆိုထားတဲ့အားလေးရှိပါတယ်ဟုတ်ကဲ့အဲ့ဒါကကျွန်တော်တို့ဖျားရှင်ကနေပြီးတော့ဒီပရိနေတိကျွန်တော်တို့ဒီဘာလဲဒီကုသလမင်းကြီးကိုဒီအတာနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးကုသိုလ်ပြုရမယ်ဆိုတာအတားစားတဲ့လူတွေတောပြထားတာပါဟုတ်ကဲ့ပါเนาะအဲ့တော့ကျွန်တော်ကဒီနေ့မှာ1381ခုနှစ်မှာခုနှစ်သားသမီးများအားလုံးကံကောင်းစေမဲ့ဓာတ်ရည်ရာလေးပေါ့ဓာတ်စင်တဲ့ရည်ရာလေးကိုအရင်ပြောလိုက်မယ်ပြီးတော့မှကျွန်တော်နေသားလိုက်ဘယ်လိုလုပ်တင်လဲဆိုတော့ပြောပြမယ်အဲ့တော့1381ခုနှစ်မှာခုနှစ်သားသမီးအားလုံးကံကောင်းစေဖို့အတွက်ကျွန်တော်တို့ကအောင်မြင်ခြင်းကိုနမိတ်ဆောင်တဲ့ဒီနေ့အတွက်နမိတ်ဆောင်တဲ့ပုံမှန်လေးလူတွေအုံမန်တစ်ခတ်ပေါ့တစ်ခိုင်ပေါ့အုံမန်တစ်ခိုင်เนาะဒုတိယကတော့ငွေချေးချမ်းသာမယ်လက်လာဘက်တွေပေါ်မယ်အဲ့ဒီထီတွေဘာတွေပေါ့ပေါ့နော်အဲ့ဒီအတွက်ကိုကျွန်တော်တို့ကလက်လာဘက်ကိုခေါ်တဲ့ရွက်လှလေးလင်းညွန့်လို့တယ်ဟုတ်ကဲ့ပြီးရင်နောက်တစ်ခုကကျတော့ကျွန်တော်တို့ကလူမှုရေးပေါ့မိသားစုရေးရာအချစ်ရေးရာနောက်ပြီးလူမှုရေးညီအစ်ကိုမောင်နှမတွေချစ်ချင်းခင်နဲ့ဒီတိုင်းမိလုံးချစ်ချင်းခင်နဲ့စီးလုံးနေကြအောင်ဆိုတဲ့အတွက်ကြောင့်ကျွန်တော်တို့အဲ့ဒီအတွက်နှင်းစီပန်းနေနေရဲရဲလေးဒီခုနှစ်ပွင့်လို့တယ်အဲ့ဒီ၃မျိုးကိုအောင်ပြီးတော့ပန်းလေးတို့နဲ့နှစ်ဆန်းတည့်ရက်နေ့ဒီကျွန်တော်တို့18ရက်4လ2019ရက်နေ့မှာကျွန်တော်တို့မိမိအိမ်မှာဆိုလဲအိမ်ကဖျားမှာကတ်လို့ရတယ်အလုံးမှာဆိုလဲအလုံးခမ်းမှာထားလို့ရတယ်နောက်ပြီးဂိုရောင်မှာဆိုလဲဂိုရောင်ဆိုင်မှာထားလို့ရတယ်ဆိုင်မှာဆိုလဲဆိုင်ရဲ့အမြင့်တနေရဆိုင်မှာရှိတဲ့ဖျားမှာအဲ့ဒါလေးကိုဒီတစ်နှစ်ပတ်လုံးမချုံမနှွမ်းအောင်အမြဲတမ်းလှူဒန်းသွားမယ်ဆိုရင်ခုနှစ်သားသမီးအားလုံးကဒီတစ်နှစ်ပတ်လုံးတွေကံကောင်းသွားမှာပါဘယ်သူမှဆိုလို့လို့ရတယ်ဒါဟုတ်သားပါဟုတ်ကဲ့ဘယ်နေ့တောင်းနေအကုန်လို့ရလွယ်လဲလွယ်ပါတယ်နော်နောက်တစ်ခုကျတချို့တွေကပြောတယ်ကကျွန်တော်တို့ကတော့ပန်းနေနဲ့ဆိုရင်တိတ်မတင်းနေနေဘူးအဆောင်လေးလိုချင်သေးတယ်အဲတချို့အဲ့လိုလေးရှိသေးတယ်အဲ့တော့ဒီနေ့အတွက်အကောင်းဆုံးအဆောင်ကအောင်လန်တော်ပါတဲ့အောင်လန်တော်ပုံစံလေးမှာဝါဆေးနီလေးချဲ့မယ်အဲ့ဒါလေးကိုကားပေါင်းတဲ့လူတွေဆိုရင်ကားပေါ်မှာထားမယ်မိမိကောင်တာမှာထားမယ်မိမိအလုံးနဲ့ပတ်သက်တဲ့နေရာမှာထားမယ်ဆိုရင်ဒီတစ်နှစ်လုံးမှာခုနှစ်သားသမီးတွေအားလုံးကျန်းကျန်းမာမာချမ်းချမ်းသာသာနဲ့ပြောရှင်ရှင်နေရပါမှာဟုတ်ကဲ့เนาะဒါကပထမပိုင်းပြီးသွားပြီဟုတ်ကဲ့ဒုတိယပိုင်းအနေနဲ့ကတော့ဘယ်နေ့သားတွေကကံကောင်းပါလဲဟုတ်ကဲ့အလုံးကံကောင်းပါလဲလို့ဒါပေမဲ့ကျွန်တော်အရင်တော့ဆိုရင်တင်းနေငွေတင်းနေလာအင်းကအဲ့လိုပြောပါတယ်ဟုတ်ကဲ့အခုတော့အဲ့လိုမပြောတော့ဘူးကံအကောင်းဆုံးလူကနေစပြောမယ်အော်ကံကောင်းဆုံးနေ့သားဟုတ်ကဲ့အဲ့ပထမပြောရလို့ဟုတ်ကဲ့ဆွေးလူကံဆွေးလူမပါပါဘူးဟုတ်ကဲ့ကံကောင်းတဲ့ຢာကိုင်းတော့အနည်းများလိုက်ပါเนาะကျွန်တော်ကံအကောင်းဆုံးလူကိုစပြောမယ်ဟုတ်ကဲ့အဲ့တော့ဒီ1381ခုနှစ်ဒီဒီမြန်မာနှစ်သစ်အချိန်ကာလမှာကံအကောင်းဆုံးနေသားကတင်းတင်းငွေသားသမီးပါဟုတ်ကဲ့အဲ့တော့တင်းတင်းငွေနေသားသမီးတွေကအလုတ်ကိုင်းတိုးတက်မယ်ຢာဓူးတွေတက်မယ်နောက်ပြီးတော့အဆအဆရာရာဘာလို့လို့အောင်မြင်လဲအခုနောက်ပြောလုပ်ငန်းရှင်တွေဆိုလို့ရှိရင်လည်းဒီထက်လုပ်ငန်းတွေကြီးသွားလိမ့်မယ်ဟုတ်ကဲ့တကယ်လို့ဝန်ထမ်းနေဆိုလို့ရှိရင်လည်းရာထူးတွေတက်မယ်လမ်းကားတွေတက်မယ်ဆိုပြီးအကောင့်တွေကိုပဲကျုံရမှာဒါပေမဲ့သူတို့ကအရေးကြီးဆုံးတစ်ချက်ကဘာလဲဆိုတော့ဒီနှစ်မှာဘာပဲလုပ်လို့ကိုယ့်ရဲ့အမိကိုယ့်ရဲ့အဖပေါ့ကိုယ့်ရဲ့ဖခင်ရဲ့လုပ်ငန်းထဲမှာဆိုလူကြီးတွေရဲ့အတွေ့အကြုံရှိတဲ့လူကြီးတွေကိုတိုင်ပင်ပြီးတော့လှုပ်ဆောင်မယ်ဆိုရင်ဘာလို့လုံးအောင်မြင်ပါလိမ့်မယ်ဟုတ်ကဲ့နော်သူတို့အတွက်လုပ်ရမယ့်ရည်ရွယ်လေးကတော့ကျွန်တော်တို့တီဟိုညွန့်လေး20နဲ့တညွန့်အဲ့ဒါဖះမှာလူမယ်ဟုတ်ကဲ့
ူမွေးနေမှာပေါ့နော်ပြီးတော့တီဟိုဇွန်းလေးတီဟိုဇွန်းဆိုတာစွန်းမှုဘူးလေးပေါ်မှာတီဟိုဇိလေးနဲ့ဆက်တစိတီမျိုးတော့ကတ်လိုက်မယ်အဲ့လိုမျိုးဆိုရင်ဒီနေ့မှာအောင်မြင်သွားမှာပါဟုတ်ကဲ့နောက်ဘယ်သူပြောပြောလေးအောင်မြင်တယ်ပြောပါအញ្ញံခိုက်တော့နည်းနည်းရှိတတ်တာပေါ့အဲ့လိုမျိုးလေးတွေမဖြစ်အောင်မလုပ်ရမလဲဆိုတော့အုံးသီးပါတဲ့မော်လေးတွေကိုလုပ်ပြီးတော့ကိုအင်ဂျင်နာချင်းတွေကိုဘေးနာရှိတဲ့ကလေးတွေကိုကျွေးလိုက်ရင်တင်းတွေတာသမီးကဒီနေ့မှာဘာမှပြောစရာမရှိအောင်အောင်မြင်သွားမှာပါတဲ့ဟုတ်ကဲ့နော်နောက်တစ်ခါကျဒုတိယကံကောင်းတဲ့လေဟုတ်ကဲ့ဟုတ်ကဲ့သူကတော့ဘုရားဟူသားပါအော်ဘုရားဟူသားသမီးပါပါလိမ့်မယ်နော်ဒီချိန်ကြီးကဘုရားဟူသားသမီးတွေကတော့ဒီနေ့မှာအထူးကံကောင်းလာပါလို့ငွေကြီးအရန်ကံကောင်းတယ်ငွေကြီးနဲ့ပတ်သက်ပြီးတော့အရန်ကိုကံကောင်းတယ်နောက်ပြီးတော့ပြောရှင်စရာတွေလည်းအများကြီးကြုံတွေ့ရမယ်အဲ့တော့သူတို့ကကျတော့လေခုနပြောသလိုအောင်မြင်ချက်အထဲမှာအကုန်လုံးပါတယ်အဲ့တော့ပူစရာလည်းမလိုဘူးအဲ့တော့သူတို့မှနည်းနည်းလေးအញ្ញမ်းခိုက်လေးတွေရှိတာတွေပြဖို့အတွက်ဘာလို့ပြရမလဲဆိုရင်စိတ်သားနဲ့လုပ်တဲ့မုတ်လေးတွေကိုကိုမိတ်ဆွေတွေကလေးတွေကိုဝေကျွေးလိုက်မယ်ဆိုလို့ရှိရင်အဲ့ဒီမှာညံ့တဲ့အញ្ញမ်းလေးတွေဖြစ်ခဲ့ရင်ပျောက်သွားပါလိမ့်မယ်ဟုတ်ကဲ့စိတ်သားကျွန်တော်ကတော့နည်းနည်းအပြည့်စိတ်သားနဲ့လုပ်တဲ့မုတ်ဥပမာစိတ်သားဘတ်လို့ပါလို့နော်အဲနောက်တယောက်ကန်ကောင်းတဲ့သူပေါ့သူများလဲပါနဲ့နောက်တယောက်ကန်ကောင်းတဲ့သူကတော့စနေသားသမီးပါဟောပါတယ်ဟောပါတယ်တောင်းရအောင်လို့ပါအဲ့တော့ဝိယဝိယတောင်းရအောင်လို့စနေသားသမီးတွေကတော့ဘာဖြစ်လဲဆိုစနေသားသမီးကဒီနေ့အထက်မှာသူကအဓိကအခြေအရေးအရင်ဆန်းပွင့်တာအော်အဲခုနကမပြောလင်းမဲအင်တော်ကြတဲ့တည်းမှာသူတို့ပါဟောစနေသားသမီးတွေပြောနေတာမဟုတ်ပြန်ဘူးဟောစနေသားသမီးကသူကအခြေအရေးအရင်ကောင်းတယ်အခြေအရေးပြင်တော့လူမှုရေးသူကခုမိသားစုရေးရာတို့ညီကောင်မောင်နှမနဲ့လောရမယ်ကိစ္စတွေဆိုအရန်ကိုကြာပါရောမယ်ဆိုရင်စစ်စစ်လုံးနဲ့ချစ်ချစ်ခင်ခင်လိုရတဲ့လူမှုရေးနဲ့ပတ်သက်ပြီးတော့ဘာမှအနောက်ရှက်မရှိဘူး။ပူစရာကြောင်းမရှိဘူး။အဲ့တော့လူမှုရေးကောင်းလို့ရှိရင်ကျွန်တော်တို့စီးပွားရေးမှာအကုန်လုံးကောင်းလာတယ်။အဆင်ပြေတာ။ဟောသူကလူမှုရေးမကောင်းဆိုရင်အလုပ်လုပ်ရအဆင်မပြေဘူး။အဲ့တော့လူမှုရေးကောင်းတဲ့အတွက်ကြောင့်မလို့သူတို့ကဒီနှစ်ထဲမှာနောက်တစ်ခါသူတို့ကဘာလဲဆိုတော့လူမှုရေးကောင်းတဲ့ပြင်ပေါင်းသင်းဆက်ဆံရေးကောင်းတဲ့အတွက်ကြောင့်မို့သူတို့ကဒီမင်းကနေပြီးတော့မြောက်စားတဲ့လူမျိုးတွေကုမ္ပဏီကနေကုမ္ပဏီဝန်ထမ်းဆိုလဲကိုတထေးကနေပြီးတော့ကိုကိုမြောက်စားပြီးတော့ဦးနောက်ရာထူးရတိုးတက်ပေးတာတို့ဒါမျိုးတွေသူတို့ကရှိတတ်တယ်။အဲ့တော့သူတို့ကလည်းဒီနေ့ထက်မှကောင်းတဲ့တန်မှာပါပါတယ်။အဲ့တော့မကောင်းတဲ့အညံ့လေးတွေဗာလေးတွေပျောက်စီဖို့အတွက်သူကခုမွေးနေ့မှာဂန်းကောင်ကြောင့်လေး15ညကိုလှူပေးပါ။ဟုတ်ကဲ့။အာပြီးလို့ရှိလို့ရှင်ကျွန်တော်ကဒီကလေးတွေကိုကျွန်တော်မုတ်လေးတွေဗာမုတ်ပဲဖြစ်ဖြစ်သူကတော့မုတ်လေးတွေဝယ်ကျွေးလိုက်မယ်ဆိုလို့ရှိရင်စနေသားသမီးကအညံ့မရှိပဲကံကောင်းတော့မှာပါဟုတ်ကဲ့ပါအဲ့တော့တတိတော့မင်းရပြင်းပြပါမလားနောက်တစ်ခုကကျတော့နောက်တဲ့ကံကောင်းတဲ့တယောက်ကတော့ကျွန်တော်တို့အင်းငါပါဒါပေမဲ့အင်းငါကံကောင်းတယ်ဆိုပြင်မဲ့အင်းငါကံကောင်းတယ်ဆိုမဲ့ तू ကကျတော့အတားနှစ်ခါနှစ်ခါလောက်ရတယ်အလုပ်သွားရှောင်းလဲတစ်ခါလည်းမရနိုင်ဟုတ်ကဲ့ဆိုရင်တော့ရှိရတော့ရှိရတော့ကောင်းတာဖြစ်ခြင်းလဲနှစ်ခါဖြစ်တယ်ဒါတကယ်လို့ထီပေါက်လဲနှစ်ခါပေါက်တယ်လေအချော်လဲနဲ့နှစ်ခါလဲတယ်အဲ့တော့ပြောတော့ပါပဲဖြစ်ဖြစ်နှစ်ခါတော့နှစ်ခါနှစ်ခါဖြစ်တယ်အဲ့တော့ကျွန်တော်ဆိုတာကဒါလေးသိထားတဲ့ခါကျကိုကောင်းတာလေးဖြစ်တော့ဟာဖြစ်တော့မယ်တစ်ခါဥမာပေါ့တစ်ခါချော်လဲပြီဆိုတော့သတိထားတော့မှာဟုတ်တယ်အဲ့တစ်ခါတစ်ခုလူကြီးနဲ့စကားများတာတစ်ခုပေါ့ဗျာတစ်ခုပြဿနာလေးဖြစ်တော့နောက်တစ်ခါလူတို့ပြဿနာကိုဖြစ်တတ်တယ်ဆိုတော့ကိုကသတိထားပြီးဒီဆိုင်မဖြစ်တော့ဘူးပေါ့ဟုတ်ကဲ့ပါเนาะအဲ့တော့အင်္ဂါသားသမီးတွေအနေနဲ့ကတော့သူတို့ကဘာလုပ်ပြရမလဲဆိုတော့သူတို့အားလုံးဒီအញ្ញံခိုက်တွေမရှိဘဲနဲ့ကောင်းသောဆိုလို့ရှိရင်သူတို့ကဒီကလေးတွေကိုကျွန်တော်တို့ကိုယ်ရခေါင်းဆွဲလေးကျွေးမယ်ဟုတ်ကဲ့ကိုယ်တိုင်လည်းစားလို့ရတယ်ဖျားလိုက်ကတ်လို့ရတယ်နောက်ပြီးတော့ဟိုဝက်သားဟင်းလေးတွေပါလေးတွေချက်ပြီးတော့သူကဆုံတော့ကတ်လို့ရတယ်ဒါမှမဟုတ်လည်းအာလူးဆိုလည်းရပါတယ်တချို့ဝက်သားမစားတော့လေအာလူးဟင်းလေးတို့အာလူးကြော်လေးတွေအားလေးကိုဖုန်ကြီးကတ်မယ်ကလေးတွေကျွေးမယ်ဆိုရင်အားလည်းအဆင်ပြေပါလေ။ဟုတ်ကဲ့ပါ။စိတ်ကလည်းဒါဆိုတော့အဲနောက်တော့လာပါပြီ။စိတ်နဲ့မကြပါနဲ့။ဟုတ်ကဲ့ပါ။ဘူးတိကျွန်တော်လည်းမရောက်သေးပါဘူး။ဆရာလည်းမပါလို့ဘာလဲ။ Apology ရှိတယ်။အဲနောက်တော့ကျွန်တော်တောက်ကြ။တောက်ကြ။တောက်ကြ။ဟောတောက်ကြ။တောက်ကြ။တောက်ကြ။ဟုတ်ကဲ့။တောက်ကြတော့ကံနေကောင်းပါလေ။ဟုတ်ကဲ့။ပတ်စံတွေဝင်တယ်။ဟုတ်ကဲ့။ဒါမှပတ်စံတွေပြန်ထွက်တယ်။ငွေမစုဘူးလို့ဆိုတော့ Body ရောက်ပါလေ။ဒါမှစိတ်ပူစရာမလိုပါဘူး။သူကကျတော့အလုတ်ကင်မှာအဆင်ပြေမယ်ဒါပေမဲ့သူ့တော့ဟိုနည်းနည်းလေးကြန့်ကြာနေတာအားလို့ဟုတ်ကဲ့ရာထူးတက်မယ်ဆိုလည်းမတက်သေးဘူးဘောနပ်ရမယ်ဆိုလည်းမှန်းသားရက်ကိုမရသေးဘူးနည်းနည်းနောက်ကျသွားတော့ဒါပေမဲ့အဲ့ဒါလေးတွေကိုတိခံပြီးတော့တည်တည်ချာချာဇွဲနဲ့ကြိုးစားမယ်ဆိုရင်ဒီနှစ်ကသူ့အတွက်ကံကောင်းတဲ့နှစ်တစ်နှစ်ဖြစ်ပါတယ်အဓိကကယူဆိုင်မှာတောက်ကြသားသမီးရံကျမ်းမာရေးလေးတစ်ချက်ပဲကယူဆိုင်ပေးပါဟုတ်ကဲ့ကျမ်းမာရလွင်ကျန်တာတွေကတော့ပူစရာမလိုပါဘူးဟုတ်ကဲ့နော်အဲ့တော့တောက်ကြသားသမီးရံဘာလို့ပေးရမလဲဆိုသူ့ရဲ့မွေးနေ့မှာရှားဒီနဲ့လည်းညီတယ်ဆိုတော့ကျွန်တော်တို့ဗရောက်ပန်းလေးတွေငွေနေ့မှာဗရောက်ပန်းလေးတွေကိုကိုယ့်အိမ်ဖေးရမှာ
အမြဲတမ်းတူပေးမယ်ဒီလိုဘလောက်ဝမ်းကုန်သွားတဲ့အချိန်ဆိုလို့ရှိရင်လည်းဘလောက်ညွန့်လေးတွေအမြဲတမ်းတူပေးမယ်ဒီတဲ့ပူကောင်းတာတော့ဘလောက်သားပတိလေးကိုဝယ်ပြီးတော့ဆောင်းသားယူတော့ပတိလေးတွေစိတ်ပေးမယ်ဆိုလို့ရှိရင်အာသူကဘုရောဘုရောဆိုပြီးတော့စိတ်ပေးလိုက်မယ်ဆိုဘုရောကုန်တော်လေးကိုအမြဲတမ်းတနေ့တစ်ပတ်လောက်စိတ်ပေးလိုက်မယ်ဆိုရင်ဒီတစ်နေ့လုံးမှာရှိတဲ့အလုတ်ကန်စီဝိုင်းလေးဝင်ချမ်းမယ်အလုံးကောင်းပါပါโอเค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 ပြောရင်းဆိုရင်လည်းစမလို့ဒါပထမ break အတွက်အချိန်ကတော့ပြည့်သွားပါပြီ။ဆရာရဲ့အဲ့တော့ဂျာတာ break တမီးရဲ့ဂျာတာ break ဟာကျန်တာဂျာတာတင်းလာနောက်ခုပဲဂျာတာတင်းလာရဂျာတာ break ဟိုဂျာတာတင်းလာဗောကျွန်တော်ဂျာတာ break ဂျာတာဆောင်းတယ်ဂျာတာ break ဂျာတာ break ဟောဂျာတာ break တော့ဟောနောက်ဆုံးရောက်နေတာအနောက်အရှိတစ်ဆင့်ကိုတက်မလားဆိုတာဆိုတော့ရင်ခေါ်ပါဂျာတာ break တာတမီးလည်းရင်ခေါ်နေပါတယ်ကျွန်တော်ခက်လန်ပြန်လေးပြောပေးတယ်โอเคအဲ့တော့ now break ကြလို့ရှိရင် break တမီးအားလုံးနဲ့အတူတူတွေ့ဆုံပြီးတော့ဒီကြောင်းရောအရင်ဆွေးနွေးမယ်ပြီးတော့မှဖုန်းခေါ်ဆိုတဲ့ season လေးဆက်ပြီးတော့တင်ဆက်ပေးသားမှာဖြစ်ပါရှင်ခုတော့ခက်လန်လေးရနာဝင်ပြပါအောင်နော်ခဲ့တဲ့ပြောမယ့်စီးရီးယားနေပြန်လဲကြိုဆိုလိုက်ပါရရှင်ဒါရိုက်ထုတ်လွှင့်တိဆက်ပေးနေတာပါခုနဆိုလို့ရှိရင်တော့ဒါ9နှစ်9နှစ်နဲ့ပတ်သက်ပြီးတော့ဗောနော်နှစ်တက်မှာဟိုကန်ကောင်းစီမဲနိနန်နီကိုဆရာကလေကန်အကောင်းဆုံးကနေတဖြည်းဖြည်းနဲ့ပြောလာလိုက်တာပြောလာလိုက်တာငါနိနန်ငါးခုကုန်သွားပြီအဲ့ဒီမှာကျန်တာကကြာတာပရိနဲ့တနင်္လာပဲကျန်တယ်ဆိုတော့အဲ့တော့ဗောနော်ဆရာကြာတာပရိတမီဆုမောကြာတာပရိဆရာကဆုမောဖြုတ်မိရောကြာတာပရိတာတမီပါအဲ့တော့လေအခုနံပါတ်6ပေါ်တော့ကံကောင်းတယ်ပေါ့နံပါတ်6မြောက်ကံအဲ့တော့ခဏပြောမခံဘူးအခုမှနားထောင်မယ်ဆိုလုပ်နေကြတာပါနံပါတ်6နေရာမှာရက်တည်နေတာတော့ရက်တည်နေတာတော့ကျွန်တော်ကတော့ပြောမခံဘူးနံပါတ်6နေရာမှာကတော့ကျွန်တော်တို့ကတင်းနှင်းလာတာဖြစ်ပါတယ်ဒါပေမဲ့တင်းနှင်းလာတာတွေကတော့ဒီနေ့ထဲမှာခုနပြောသလိုအလုံးနဲ့ပတ်သက်ပြီးတော့အခက်အခဲလေးတွေရှိမယ်နောက်ပြီးတော့ကျန်းမာရေးနဲ့အခက်အခဲလေးတွေရှိမယ်ဒါပေမဲ့သူတို့ကလည်းခုနပြောသလိုတိတ်ပြီးတော့ဘလို့ပြောလဲစိတ်ပူစရာမရှိပါဘူး။ဒါကျွန်တော်ကခုနပထမဆုံးအဆင့်မှာဘယ်သူတွေကံကောင်းအောင်ဘလို့လုပ်မလဲဆိုတာပြောပြီးသားပါ။အဲ့ဒါကြီးလုံးလိုက်ခုနကသားသမီးအားလုံးကောင်းသွားမှာ။ဒါပေမဲ့သူပင်ကိုအရတော့ဒီနည်းနည်းလေးငွေကြေးနဲ့ပတ်သက်တာတို့နောက်ပြီးတော့သူကတော့အခြေအေးတော့နည်းနည်းလေးတော့ညံ့နေပြ။ဟုတ်တင်းနေလား။တင်းနေလား။ဘာတင်းတာပါကြာလဲ။နည်းနည်းလေးညံ့ပါလေ။ကျမ်းမာကြီးလေးနည်းနည်းလေးညံ့တတ်ပါလေ။ဒါကြောင့်မို့တင်းနေလားသားသမီးတွေကဘာလို့ရမလဲဆိုလို့ရှိရင်သူတို့ကနေပြီးတော့ဒီသူ့ငွေနေမှာနော်အားလေလူပင်းကောင်းမလဲဆိုတော့ဟိုနှင်းစီပန်းနေနေလေးတွေသွားပြီးတော့စနေတော့မှာသွားပြီးတော့လူပင်းမယ်ဆိုလို့ရှိရင်နောက်ပြီးတော့ကိုယ့်ရဲ့အဝတ်ထည်အစ်စ်တွေဟုတ်ဒါမှမဝေပီးသားအကောင်းလေးတွေပန်းတကူစွန့်တယ်လို့ပေါ့တေချာအေကလေးနဲ့ထက်ပြီးတော့ဝေးလို့ရတဲ့အင်ကြီးနော်ဒီအစုပ်ပြေးတွေမဟုတ်အဲ့ဒါလေးကိုတေချာရှော့ဖုတ်ပြီးတော့တိုက်ပြီးတော့ပန်းတကူပြည့်တယ်လို့နှစ်တကူနှစ်စန်းတရနေညပိုင်းမှာလှုပ်ပြစ်လိုက်ပါဆိုတော့ညဝေးလို့ရတာလေ။ဖနယ်လေးဆိုရင်လည်းဘေရောညာရောတန်တန်လေးတွေကိုအဲ့ဒါကိုစီးပြီးသားတော့ဖြစ်ရမှာတရက်နဲ့စီးလိုက်ရတာစတိအဲ့ဒါလေးတွေကိုသွားပစ်ထားလိုက်မယ်ဆိုရင်တရက်ကကောက်ပြီးတော့သုံးသွားမယ်ဆိုရင်သူ့ရဲ့အညာနဲ့လုံးဝမရှိတော့ဘူး။အော်ဟုတ်ကဲ့ဟုတ်ကဲ့ပတ်တကူပြရမှာဟုတ်ကဲ့ပါဟုတ်နောက်ပြီးတော့ကျွန်တော်တို့တော့ကြောက်ကြက်ဆက်လိုက်ရအောင်ကျွန်တော်တို့နောက်ဆုံးဒါလည်းကျွန်တော်ကခုနကတောင်းပြီးတော့ကံကောင်းပါလေကံကောင်းတဲ့အနေထားလေးပဲနည်းနည်းဖြစ်ပါဦး။ဟုတ်ကဲ့ပြောဆောင်ပါနောက်ဆုံးတော့ပေါ့ကျွန်တော်တို့စကားဝင်ဝင်နာရသားဆိုတော့0.01 လောက်ပဲ။အဲ့လိုပဲကွာပါလေ။စကားပုံတော့ရှိသေးတယ်နောက်ဆုံးပဲအိတ်နဲ့လို့ဟုတ်ကဲ့စိတ်တော်ကြည့်ရပါဘူး။ဟုတ်ပြီနော်အဲ့တော့ပါရရောက်ပါလေဆရာ။ကျွန်တော်ပြေးသားသမီးတွေကံကောင်းခြင်းတွေပေါ့။ဟုတ်ကဲ့ကျွန်တော်ပြေးသားသမီးတွေကဒီနှစ်ထဲမှာနည်းနည်းလေးစိတ်တိုင်းမကြတာလေးဖြစ်နေတယ်။ဆရာသမားတွေနဲ့ကိုယ်နဲ့ကြားမှာလည်းနည်းနည်းလေးလိုပြောမယ်ကိုကကောင်းတာလို့ပြောမယ်အကောင်းမမြင်ခံရတာတို့အထင်လွဲနေတာတို့နောက်ပညာရေးနဲ့ပတ်သက်တဲ့လူတွေဆိုရင်တော်တော်ကြိုးစားရင်တော့အောင်မြင်တယ်နော်အဲ့ဒါမျိုးလေးတွေဖြစ်နေတယ်အလုတ်ကိုင်းနဲ့ပတ်သက်ပြီးငွေကြေးနဲ့ပတ်သက်ပြီးဆိုလို့ရှိရင်လည်းဝင်နေထွက်နေတာတွေရှိတယ်သို့တော့ကံကောင်းပါလေဟုတ်ကဲ့နော်အဲ့တော့ကျွန်တော်ရေးသားသမီးတွေကကံကောင်းရင်အရန်ကိုကောင်းသွားတတ်တယ်အဲ့ဒီအနေအထားမှာရှိတယ်အဲ့တော့ဘယ်လို view ဆိုင်ပြီးနေထိုင်ရမလဲဆိုလို့ရှိရင်ဒီနှစ်ထဲမှာတိတ်ပြီးတော့တောက်တုံတုံတုံနေမဝေးရဘူးတဲ့။အာဆရာကြီးသွားတယ်လိုက်တော့။ဒီနေ့မှာရွှေရအောင်လေ။တော့ဆိုတာကိုကွာကိုဝယ်ပြီးတော့ကိုကွာကိုဝယ်တာမဟုတ်ဘူး။ဟုတ်ဟုတ်။ဒုနာပြောတန်းတန်းရှင်းရှင်းတက်တက်ရဲ့လေးတွေဝေးလို့ရတယ်။အရန်တောက်ပြောင်နေအောင်ဝေးလို့မရဘူးတဲ့။အဲ့ဒါဆိုရင်အရန်ကိုတွတ်တက်မယ်တဲ့။နောက်တစ်ခုရေတရားကတော့မိမိရဲ့အိမ်ရှိမှာနားမဝင်တောက်ရည်တန်းအလှမှာအဲ့ဒီရေတန်းလူတွေလှူပေးပါ။ရေလှူ။နောက်တစ်ခုကတော့ဖြစ်နိုင်လို့ရှိရင်ယောက်ျားလေးပဲဖြစ်ဖြစ်မိန်းကလေးပဲဖြစ်ယောက်ျားလေးဆိုလည်းဖုန်းကြီးကျောင်းမှာမိန်းလေးဆိုလည်းမနေရာချင်းကျောင်းမှာသွားပြီးတညာအိတ်လိုက်ဟုတ်ကဲ့တညာအိတ်တဲ့ချိန်မှာဝေယဝေးဆက်လုပ်ပေးရမယ်အတန်ရှင်းလို့မယ်ကုရီတွေဆေးမယ်เนาะအဲ့လိုမျိုးဒီတစ်နှစ်အတွင်းမှာတစ်ခေါက်နှစ်ခေါက်သုံးခေါက်လောက်လုပ်ပေးလိုက်ရင်ဒီကျန်တာရင်းသားတွေမှာရှိတဲ့အញ្ញန့်ခိုက်တွေအားလုံးပျောက်ပြီးတော့ထိတ်ဆုံးအောင်ရောက်သွားနိုင်တယ်ဟုတ်ကဲ့
เนาะไอ้တော့ซื้อเนี่ยไม่จ๋าวะเนี่ยเนาะไอ้တော့เยเรียๆนี่อกုံลงไล่มั้ยส่วนอกုံเสียงเปลี่ยนมาป่ะโอเคๆแล้วดิเราตรงมาเลยโอเคตรงมาเลยตรงๆเองเนี่ยเราผิดตัวถ้าหมอเสียตรงๆป่ะเนเน่ตะตะญาญๆပြောเนี่ยนะไม่ป่ะฉันก็กูเองแล้วป่ะละก็ฉันลงไม่หนีเลยกูก็ย่าแล้วป่ะโอเคโอเคเนาะป้องเหมือนโอเคอ่ะဖုန်းကောလေးတွေစပြီးတော့လက်ခံနေပါပြီ။ဟယ်လိုမင်္ဂလာပါရှင်ခရစ်တပြုမေးစီစဉ်ရပါ။ဟုတ်ကဲ့မ။ဟုတ်ပါပြီ။19ရက်4လ1985ဆိုညီမလေးအသက်4ပဲ။တောက်ကြတမီအသက်ကဟာ30နဲ့အခု4လပိုင်း19ရက်နေ့မှာ34နဲ့ပြည့်34နဲ့34တဲ့မဟုတ်ပါโอเคพามิบิยาได้อย่างเหรอว่าพี่ตาตะมีว่าจ้ำมายีนี่ซีบายีตีจินโนว่าใช่จ้ำมายีเนี่ยซีบายีตีจินโนว่าเนาะဟုတ်ซีบายีอ่ะละตะล้อบาลุเลยมาอ๋อว่าซียางมาเลยซียางเลยเนาะโอเคจ้ำมายีเหรออสินมีได้มะล่ะหูล้อเสก้าวล่ะมาจ้ำมายีอะคือจ้ำมายีเนี่ยไม่ก้าวหนูเนเน่ญาติอยู่อ๋อโหๆๆอะสุเสี่ยวตีชาลีเมบิบามั้ยมาทีวีซีซั่นนี้เสร็จไปอาเบิบาเนาะโอเคมะมาเลยย้ายล่ะบาเลยเจซุญาติมาจ้ะมาลีเลล่ะมาတာနော်ဟုတ်ကဲ့ဟုတ်ကဲ့ဆီထအတက်34နဲ့တောက်ကြတမိပါဆရာကျမ်းမာရေးစီပွားရေးတည်ကျင်လို့ပါဟုတ်ကဲ့ကျမ်းမာရေးကတော့ခုနကျွန်တော်ပြောခဲ့တယ်တောက်ကြတမိကထိုင်ထိုင်ဆိုင်ဆိုင်သူလဲကျမ်းမာရေးကညံ့တယ်လို့ပြောရင်တော့မှယာယီပါမဘူးပါနဲ့ဟုတ်เนาะစိုးစိုးဝါးရေးမဖြစ်နိုင်ပါဘူးယာယီပဲအာခံနှုတ်သဘောမျိုးနဲ့တရရနေရဖြားလာနာလာကြိုက်တာခဲတာဒီလောက်ပဲကျမ်းမာရေးရစိုးစိုးဝါးမရှိပါဘူးเนาะစီဝါရဆိုလို့ရှိရင်လည်းတတိထားပါလို့အရန်ကိုအထင်ကြီးခံနေရပါလိမ့်မယ်ဩပဝန်းကျင်မှာသူတရားဘုလောက်ရောင်းရရင်သူတွေကသူတသိန်းဘုလောက်ရောင်းရတဲ့အထင်ပဲအရန်ကိုအထင်ကြီးခံနေရမှာရှင်တောက်ကြသမီးတွေကံကောင်းတယ်30သူနှစ်နဲ့ကြည့်မယ်ဆိုရင်တောက်ကြသမီးတွေအရန်ကိုကံကောင်းတဲ့နှစ်ရောင်းနေပါလေအဲ့တော့ဘာမှပူစရာမရှိပါဘူးလို့အဲ့တော့ဒီထက်ပိုပြီးကံကောင်းခြင်းနဲ့ဆိုလို့ရှိရင်မြတ်စွာဘုရားကိုရည်စူးပြီးတော့ကျွန်တော်တို့ကဒီတိတိလေး6စိတ်နောက်မှတတိလေး6မျိုးဖြူတန်းပေးမယ်ဆိုလို့ရှိရင်တောက်ကြသမီးတွေကဒီနှစ်အတွက်မှအဆင်ပြေပါမယ်အခုမိသားစုညီမတို့ပြောတာပေါ့နော်ဟုတ်ကဲ့ပါရှင်အားလေးလုပ်ပြီးလို့ရပါတယ်နော်ဟုတ်ကဲ့နောက်ပြီးတော့တကယ်လို့ချက်ပြီးတော့လုပ်ချင်သေးတယ်ဆိုရင်မော်လုံးရေပေါ်လေး10လုံးကိုလှူပေးပါလို့ဟောနော်တောက်ကြနေမှာဟုတ်ကဲ့ဟုတ်ကဲ့ပါကျေးဇူးပါကျေးဇူးပါဆရာဖုန်းကောလေးစောင့်နေပါတယ်ဟုတ်ကဲ့ဖုန်းနံပါတ်ကတော့39450996466ဖြစ်ပါတယ်ပြိတ္တရာနေရင်ပြောနေရဆိုရဲဖြစ်တဲ့အတွက်ဟိုဖုန်းနံပါတ်တော့ပြောစရာမလိုခုနကဖုန်းကောကတက်ပြီးတော့ဝင်လာတာအခုလည်းနောက်တစ်ကောထည့်ရပါပြီနော် Hello Hello ဟုတ်ခေတ္တပြုမေးစီစဉ်ရပါရှင်အော်ဟုတ်ကဲ့ပါမညီမဟာလီ25953993ဇာတာရေးသမီးလားဇာတာရေးသားလားပါသားသားလေးသားပါရှင်အော်သားလေးမျိုးသားတွေ1963သားလေးတက်ရောက်လေးသိရစေအသက်ဘယ်လောက်ရှိပြီလဲမအဲဒီ3025ရဲ့နေရာ26နှစ်ပြည့်ရပါရှင်အဲ့ဆိုရင်29နှစ်ပါဟုတ်ကဲ့ရှင်ဟုတ်ဗာမေးပြရမလဲဆရာအော်စီးပွားရေးတော့မေးကြလို့ပါမသူကလေအခုလက်ထိပ်ဆိုင်လုပ်ငန်းလုပ်ပါရှင်လက်ထိပ်ဆိုင်လုပ်ငန်းလုပ်တယ်ဟုတ်အဲ့ဒါနဲ့ပတ်သက်ပြီးတော့ဒီဒါနဲ့ဆက်လုပ်လို့အဆင်ပြေမပြေပေါ့လို့လားမဟုတ်အဆင်ပြေမပြေပေါ့အခုရပိုင်းနည်းနည်းကံမကောင်းဖြစ်နေလို့ဟုတ်ကဲ့ပါမေးပြပါမေးမှာ TV စီစဉ်လေးဆက်ပြီးအားပေးပြပါအောင်နော်ဖေးဟဆက်တာလေဟုတ်ကဲ့ကျေးဇူးပါရန်ကုန်ပါပဲရှင်ဟုတ်ကဲ့ပါဟုတ်ကဲ့လက်ဖေးဆိုင်မှာလာပေးမယ်လေးပါဖေးနောက်ပြန်လာကြည့်ဟုတ်ဟဲ့ဖုန်းကြောင်းဖုန်းကြောင်းဘလို့ကြောင်းလက်ဖေးနဲ့မဟုတ်ဟယ်လိုလက်ဖေးနဲ့မုံနဲ့လာပေးလေးရောက်ခွေးရောက်ပြောမလို့လေဖုန်းကွာဆိုထားလိုက်ကြာပါဟုတ်ကဲ့ဆရာဒီတော့ဟိုကြာတာပရိသတ်အတွက်ပါဆရာအသက်29နဲ့ရောက်ပါပြီ29ကြာတာပဲလက်ဖက်ရည်ဆိုင်ဖွင့်ပါတယ်တဲ့စီဝါရေးကအဲ့ဒါအခုရပိုင်းတိတ်အစ်စင်မပြေတဲ့ခါကြတော့ရောင်းဝယ်ကောင်းအောင်ပေါ့နော်ဘယ်လိုလေးလုပ်ရင်ကောင်းမလဲအဲ့တော့29ကြာတာပရိသတ်ကအမှန်ဆိုရင်တော့သူကအကောင်းဆုံးအနေထားကိုရောင်းနေတာပြတ်တူတန်းနဲ့တွေ့မယ်ဆိုရင်လေဒီရက်တွေကတော့ခုနပြောသလိုရောင်းဝယ်ကတော့ပါကောင်းပါနိုင်တာပေါ့ဘာလို့လဲဆိုခီးသွားတဲ့လူတွေရှိတယ်โอเคအဲ့လိုမျိုးပေါ့နော်အဲ့တော့ကန်တရားကပြောမယ်ဆိုရင်ခြားသာပရိသားကဒီနေ့ထဲမှာဖွင့်တဲ့ဆိုင်ဆိုရင်ပူရောင်ကောင်းသေးတယ်။ဆိုင်အစ်စ်တွေဖွင့်ရမယ်ဆိုင်ဝဲတွေဖွင့်ရမယ်။ဒါကြောင့်မို့စီးပွားရေးနဲ့ပတ်သက်ရင်လည်းဆိုင်နဲ့ပတ်သက်ရင်ကန်ကောင်းတွေနှစ်တစ်နှစ်ပါ။အဲ့တော့ခိတလေးပဲယာယီလေးပဲဖြစ်မှာပါလို့အဲ့ဒီတော့စိတ်မပူပါနဲ့။ဟုတ်ကဲ့။အဲ့တော့ဒီနေ့ထဲမှာခြားသာပရိသားကဒီဆိုင်ရောင်းကောင်းခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်တို့ခြားသာပရိနေ့မှာเนาะကျွန်တော်တို့စိန်ပန်းသားစိမ်းပန်းစိမ်းပန်းလေးကိုသူ့လက်ကလေးနဲ့တိုင်းပြီးတော့
ဖြတ်မယ်ချွေပကံလေးပေါ်မှာစိမ်မန်းသားလေးကိုတင်ထားမယ်ပြီးရင်အဲ့ပေါ်မှာမက်ဆီလေးတစ်စီးတင်မယ်ပြီးလို့ရှိရင်ဖျောင်းနိုင်လေးကိုအဲ့ဒီနေရာဆားပြီးတော့ထိုးမယ်ဆိုရင်နေတိုင်းတောက်လျှောက်တောက်လျှောက်ထိုးမယ်ဆိုရင်သူ့အသက်နောက်မွေးနေမရောမချင်းထိုးနေမယ်ဆိုရင်စီးပွားရေးကောင်းမယ်အကြောင်းဝယ်တွေကောင်းလာပါလိမ့်မယ်ဟုတ်ကဲ့ဆိုင်မှာလောက်ရမှာလားဆိုင်မှာလောက်ရဆိုင်ကဖျားမှာလောက်လို့ရတယ်အိမ်ကဖျားမှာလောက်ရဆိုင်ကဖျားဆိုတော့ပုတ်ကောင်းပုတ်ကောင်းတာပေါ့ဟုတ်ကဲ့ဟုတ်ကဲ့ပါဆရာကျေးဇူးပါဆရာကျေးဇူးများကြီးတင်ပါတယ်အဲ့တော့ကျမကြီးရောစီးပွားရေးရောဒါခုနှစ်သားသမီးတွေအကုန်လုံးပေါ့နော်ဒါကျမကြီးလည်းကောင်းပါစေစီးပွားရေးလည်းအဆင်ပြေပါစေပျော်ပျော်ရွှင်ရွှင်လေးနေနိုင်ကြပါစေရှင်အဲ့တော့ဟိုကံကောင်းကြီးမကောင်းကြီးဆိုတာကတော့ဆုံးလို့ဒါနေ့နဲ့အလိုက်ပေါ့နော်ဆုံးလို့သတ်မှတ်ထားတဲ့ပုံစံအတိုင်းပြောပြပြီးသွားတာဖြစ်ပါတယ်တတ်နိုင်တဲ့များကောင်းတာလုပ်နိုင်မယ်ဆိုလို့ရှိရင်တော့ကောင်းတဲ့အရာတွေကကိုယ့်စီကိုအမြန်ဆုံးရောက်လာမှာပါဆရာပြောသလိုပဲဒီနှစ်အတွက်ခုနှစ်သားသမီးတွေအားလုံးပဲကံကောင်းကြပါပါအဲခုနပြောဆောင်ရဆောင်လေးလည်းလှုပ်ဖို့အတွက်လိုအပ်ပါတယ်လောလောဆယ်တော့လေးဆုံးလို့ခုဖုန်းပြောတဲ့အချိန်လေးကပြည့်သွားပြီဖြစ်ပါတယ်အဲ့တော့နောက်တစ် break ကြလို့ရှိရင်ဖြစ်တဲ့ပြည် Facebook ကနေပြည်သက်တီမိထားတဲ့မျိုးကုန်တွေကိုဆရာတို့တစ်ဆင့်ပြန်လည်ပြီးတော့မြင်ပြသအောင်မှာဖြစ်ပါတယ်ရှင့်အခုတော့ခဏလေးညံအောင်ဖြစ်ပါအောင်နော်ကတဲ့ပြောမယ့်စီစီကနေပြန်လဲကျဆိုးလိုက်ပါရှင်ဒါရိုက်ထုတ်လင်းတက်ဆက်ပေးနေတာပါဆရာနဲ့တူတူဒီနေ့ဆွေးနွေးနေတဲ့ခေါင်းစဉ်အကြောင်းအရာတွေမှာမှအတယောက်ချင်းစီသိကျင်တဲ့အကြောင်းအရာလေးတွေကို Facebook page မှာမေးထားတာရှိနေပါတယ်အဲ့တော့အခုချိန်ကတော့ဒီမေးခွန်းလေးတွေကိုဆရာတို့တစ်ဆင့်ပြန်လဲပြီးတော့မေးမြန်းပေးသွားမယ့်အချိန်ပဲဖြစ်ပါတယ်ရှင်အဲ့တော့ဆရာဒီနေ့တင်ထားတဲ့ post ပေါ့နော်အဲ့ post အောက်မှာမေးထားတဲ့မေးခွန်းလေးတစ်ခုအရင်ဆုံးစပြီးတော့ရေးပေးခြင်းပါတယ်ကျမကြီးခဏခဏမကောင်းပါဘူးပါတယ်ဆရာမမတို့ရေးရဲ့မင်္ဂလာပါနော်ရေညီမစနေသမီးပါတယ်ဆရာအဲ4ရက်6လ1999ကျမကြီးကခဏခဏမကောင်းဖြစ်နေလို့ကျမကြီးလေးမေးပေးပါတဲ့အဓိကကျမကြီးပေါ့နော်ဖြစ်နေတော့စီးပွားရေးလေးလည်းမေးပေးပါရှင်တဲ့အားလုံးမနစ်သက်မှာပြောရှင်ချမ်းမြေပါစီလို့ပြောသားပါတယ်ဆရာဟုတ်ပြီ99ဆိုတော့သူက20ပြည့်ကံနေပြီပေါ့အဲ20ပြည့်ကံ4ရက်နေဆို20ပြည့်ဟုတ်20ပြည့်ဟုတ်ကော2019ဆိုတော့တိပောင်းလိုက်20ပေါ့ဟုတ်စနေသမီး20စနေသမီး20ကမွေးနေ့အထိပဲစောင့်နိုင်ပါလို့ဟုတ်အမွေးလေးကြောင်ရင်ဒီထက်ပုကောင်းပါပြီ။နောက်ဒီကြားထဲမှာလည်းစနေသမီးအသက်20ကစိတ်ပူစရာတွေ၊ကျန်းမာရေးခဏခဏမကောင်းဆိုပေမဲ့အရန်ကြီးကိုစိုးရင်စရာတွေတော့တိတ်တော့မရှိပါဘူးလို့နော်။သူကဘာဖြစ်လို့လဲဆိုတော့ဒီနှစ်သူ့မွေးနေ့ကြော်တာနဲ့ဒီအတိုင်းလေးမှာတော့စနေသမီးကနည်းနည်းလေးညံ့နေတယ်။အဲ့ဒီညံ့တာလေးတွေပျောက်သွားအောင်ကျွန်တော်တို့ကမလုပ်ပြရမလဲဆိုတော့ဒီဖုန်းကြီးကြောင်တို့ဇေယျတို့အဲ့ဒါကိုနိုင်ရင်တလုံးလှူပေးပါဟုတ်ကဲ့เนาะမိမိစီမှာရှိတဲ့မကောင်းတော့တဲ့ဒီနိုင်ရီတွေပြီးတော့ဝေးလို့မရတော့တဲ့ဖဏတ်တွေအထည်တွေကိုလည်းခုနပြောသလိုဆုံးပြပေးပါလို့เนาะကိုယ်တိုင်အများဆုံးဆုံးပြပေးရင်ဒီကျမ်းမာရေးအညာတွေပျောက်သွားလိမ့်မယ်เนาะတကယ်လို့ဒီကျမ်းထဲမှာကျမ်းမာရေးမကောင်းဖြစ်လို့ရှိလို့ရှိရင်ဒန်းလုံကိုင်းလေးကိုခြေထောက်အောက်မှာဒန်းလုံကိုင်းကိုသူ့လက်တထောင်လုံးဖြတ်ပေါ့ပြီးရင်ခြေထောက်အောက်မှာကန့်လန့်ထားပြီးတော့အိတ်လိုက်နောက်တင်းနေမနေကြလို့ရှိရင်ဒီစနေနေ့ညမှာထားရမယ်ဆိုတော့နောက်တစ်နေ့မနေ့ကျလို့ရှိရင်အဲ့ဒါလေးကိုချိုးပြီးတော့အရှိကိုတပိုင်းနောက်ဝန်တပိုင်းလှုပ်ပြလိုက်ရင်ကျမ်းမာရေးနဲ့ပတ်သက်တဲ့အញ្ញမ်းခိုက်တဲ့အားလုံးပျောက်သွားမှာပါလို့ဟုတ်ကဲ့နော်ရပ်ပိုင်းလေးပဲကျန်တော့အတော့ကြောင့်မို့ကျမ်းမာရေးကောင်းဖို့လည်းသိမ့်မလို့တော့ပါဘူးဒီနေ့တော့တရက်ရှိနေပြီလေဟုတ်ကဲ့ဒီက4ရက်4လဆိုတော့ဒီနေ့ကျတော့ねကျမ်းမာရေးက6လပိုင်းじゃ6လပိုင်းလားအား6လပိုင်းဆိုရင်တော့6လပိုင်းဒီလပိုင်းတော့ဆောင်းအောင်ပါပေါ့နော်9လတော့ဆောင်းအောင်ပေါ့နော်အားကြောင့်မလို့အမြန်ဆုံးဖုန်းကြောင်းတစ်ကြောင်းလုံးဇေယျတစ်ခုကိုနိုင်လေးတစ်လုံးအမြန်ဆုံးထုတ်ပေးလိုက်ပါ။ဟုတ်ကဲ့ပါ။ဟုတ်ကဲ့ပါ။ခုနပြောသလိုဒန်းလုံးကိုင်းလေးကိုခြေထောက်မှာထားပြီးတော့အိပ်ပြီးတော့ဆုံးထုတ်လိုက်မယ်ဆိုရင်အညံ့နေပျောက်ပြီးတော့ကျမ်းမာရေးကောင်းသွားမှာပါလို့စိတ်မပူပါနဲ့နော်။ဟုတ်ကဲ့ပါဆရာ။ဟုတ်အဲ့တော့နောက်တစ်ခုကကျတော့မနီယာပိုစတာခင်ဝေလူဆိုတဲ့အကောင်မိထားတာပါဆရာ။အဲသူကကျတော့တနင်္လာသမီးအသက်62နှစ်ထဲရောက်ပါပြီတဲ့။အနီးကကံကောင်းမကောင်းလေးကျမ်းမာရေးငွေကြေးလေးသိချင်ပါတယ်တဲ့။ဖြည့်ပေးပါကွယ်တဲ့။ဟိုမေးတိုင်းလည်းမဖြည့်ဘူးပေါ့နော်။ကျမ်းမာရေးကလည်းတော်တော်မကောင်းလို့ပါတဲ့။ကျေးဇူးပါခလေးတို့နဲ့ဆရာကြီးတဲ့ဖြည့်ပေးပါနော်တဲ့။ဒီနေ့ပြလိုက်ပါပြီရှင်။သူကတော့62တနင်္လာ။ဟုတ်ကဲ့တနင်္လာပါဆရာ။တနင်္လာသမီးပါ။ဟာတနင်္လာ62တနင်္လာတနင်္လာ62နှစ်တနင်္လာကဒီနေ့ထဲမှာနည်းနည်းတော့ဒီခေါင်းအောက်ပိုင်းနဲ့ပတ်သက်တဲ့ယောဂအာယုံကြောတို့အဲ့လိုမျိုးလေးတွေနည်းနည်းတော့ညံ့နေတယ်။နောက်ပြီးတော့ဖြစ်ဖူးပြီးတဲ့ယောဂတွေလည်းဖြစ်တတ်တယ်။ဒါကြောင့်မို့သူကကျန်းမာရေးကောင်းသောအောင်မလုပ်ပြရမလဲဆိုရင်သူကတော့ကျွန်တော်တို့ဒီဩဇာသားလေးနော်ဩဇာသားလေးနဲ့ဩစီလေးကိုဆောင်းထားပေးမယ်။ဟုတ်နော်အဲ့တော့ဩဇာသားနဲ့ဩစီလေးကိုဆောင်းပြီးတော့အဆောင်ထားမယ်ဆိုလို့ရှိရင်ကျမ်းမာရေးနဲ့ပတ်သက်တဲ့အញ្ញမ်းခိုက်တွေမဖြစ်တော့ဘူး။ဟုတ်ကဲ့ပါ။နော်အဲ့လိုမျိုးလေးလုပ်ရင်းရပါတယ်နော်။ဟုတ်ကဲ့ကျေးဇူးပါရှင်။
ပြီးတော့ဒီနေ့ post out မှာမေးထားတာကနန်းထက်ထက်ဆိုတဲ့အကောင့်မေးထားတာပါညီမတို့ရေးတဲ့အမအရန်အရင်ကြီးနေလို့စိတ်လည်းအရန်ပူနေလို့မေးပေးပါတဲ့အဲအမက10ရက်6လ83ဆိုတော့36နှစ်ထဲမှာပါစနေသမီးပါတဲ့တော့ကိုဝင်လွယ်ထားတာ6ပတ်ထဲမှာပေါ့နော်ဆရာကလေးကိုအရန်စိတ်ပူနေတယ်တဲ့တခုခုဖြစ်မှလည်းစိုးရိမ်နေအသက်ကလည်းကြီးနေတဲ့ခါကြတော့လေတဲ့အကြောင်မလို့ကလေးကိုအဆင်ပြေပြေမွေးနိုင်မလားနောက်ပြီးတော့ရေတရာလေးရမယ်ဆိုလို့ရှိရင်လည်းပေးပါအောင်ဆိုတော့ပြောထားပါဟုတ်ပါဘူးตัว36 36สนิทตมี้ป่ะจ้ะ36สนิท36สนิทตมี้ก็ดีนิดแท้มากะลีเนี่ยปะทะพี่รอใต้พี่รอใส่มะปูบาเนี่ยลูกเนาะกูกูล่ะใส่ปูบาอ๋อเนาะใส่ปูบาซะยังปูเสียไม่รู้บาวคุณน่ะบอกว่าดิขึ้นมาส่วนเราก็โกวินซองเนี่ยปะทะพี่รอตอกเต็นเนี่ยซีดิโอเคอะห่าမျိုးดิเอาพี่รอเอาไปลูกเนาะไอ้တော့กันเตียเนี่ยปะทะพี่รอแล้วใต้พี่ใส่มะปูบาเนี่ยเนาะดิกะลีเนี่ยโกวินซองนะจ้ะใส่มะปูบาเนี่ยအဲ့တော့ဘာလုပ်ပေးရမလဲဆိုရင်သူကခြံသာပရင်းနေမှာเนาะခြံသာပရင်းနေမှာစီသမီးလေး၅ဝန်းပုံပဲကျွေးကံများလေးတဲ့ထည့်မယ်ဒီဘက်ကနေစပယ်ပန်းလေး၈ခုကိုဇီရီပုံစံလေးတည်ပေးမယ်အဲ့ဒီပကံများနှစ်ခုကိုထိအောင်လုပ်ပြီးတော့ခြံသာပရင်းနေတိုင်းနေတိုင်းနေတိုင်းမှာဆူတောင်းပေးလိုက်မယ်ဆိုလို့ရှိရင်မိမိစိတ်ပူနေတဲ့အရာတွေပျောက်သွားတဲ့အပြင်ဟိုဒီကျမ်းမာရေးကောင်းသွားပြီတဲ့အပြင်ကိုကျွန်တော်တို့ကရှာလူမှုရေးစီးပွားရေးအားလုံးကကောင်းလာလိမ့်ပါမယ်เนาะအရင်စိတ်ပူနေဖို့မလိုပါဘူးเนาะစနေသားသမီးရာဒီနေ့ထဲမှာကျွန်တော်ခုနပြောပါလေအာကံကောင်းတဲ့နေရာမှာနံပါတ်3စိတ်မှာပါနေတယ်ဟုတ်ကဲ့ဟာဒီနှစ်နဲ့တွေ့မယ်ဖြစ်ဖြစ်သူရဲ့ဇာတာနဲ့တွေ့မယ်ဖြစ်ဖြစ်တိတ်ဆိတ်ပူရတဲ့အနေထားမှာမရှိပါဘူးလို့စိတ်အေးအေးလေးထားပါတော့ဟုတ်ကဲ့ပါအမစိတ်ပူရတဲ့ထင်တယ်နော်စိတ်အေးထားပါအဆင်ပြေသွားမှာပါနော်ဟုတ်ကဲ့အဆင်ပြေသွားမှာပါအဲ့တော့နောက်ထပ်ဒီနေ့ပေါ့နော်တင်ထားတဲ့ post out မှာပဲမေးထားတဲ့မေးခွန်းလေးတစ်ခုရှိပါသေးတယ်အဲ့ဒီမေးခွန်းကဘာလဲဆိုတော့အဲစမုန်အကောင့်ပိုင်ရှင်ငိမ့်လေးကနေမေးထားတာပါမင်္ဂလာမနက်ခင်းမှာဆရာနဲ့မမများရှင်တဲ့ဆရာကိုမေးပြပါတော့အချစ်ရေးလေးတဲ့အသက်ကကျတော့ April 22ရက်နေ့မှာ23နှစ်ပြည့်ပါပြီရှင်ဆိုပြီးတော့ပြည့်သေးဘူးဒါပေမဲ့လည်းလားနဲ့ပြောရမယ်ဆိုတော့ကျော်လဲကျော်တော့မယ်ပေါ့နော်ဒီလာထဲမှာပဲဟိုအဲ့တော့အဆက်ဆက်ရအဆင်မပြေဘူးဖြစ်နေတယ်ဘာလို့လို့အဆင်မပြေဘူးလေတော့အချစ်ရေးနဲ့ပတ်သက်ပြီးတော့တော်တော်လေးကိုစိတ်ညစ်နေတဲ့ပုံပဲညီမလေးငိမ့်လေးမိထားတာပါဆရာဟုတ်23တော့ตัว23นี่ปี April 22ရက်နေ့မှာမွေးတယ်လို့ပဲပြောထားတာတနင်္လာသမီးဆရာဟုတ်တနင်္လာသမီးဟုတ်တနင်္လာသမီးအနေနဲ့အခြေအနေလေးညံ့နေတယ်ဗောနော်ဟုတ်ကဲ့ညံ့နေတယ်ဆိုရင်အရင်မညံ့မအောင်ဘူးလို့နော်ကိုကိုနိုင်ကတိတ်ပြီးတော့ဘယ်လိုပြောလဲဘဝင်မကြတယ်ဖြစ်တတ်တယ်ဘယ်လိုမျိုးအခြေအရင်ညံ့နေတယ်မှာမပါဘူးနော်အဲ့တော့ကိုကအဲ့လိုမျိုးဖြစ်နေတယ်ဆိုလို့ရှိရင်အခြေအေးပြည်လေတော့ဘာလုပ်ရမလဲဆိုလို့ရှိရင်အဲ့တော့အခုလက်ရှိသူမှာရှိသူရှိနေတယ်လို့ယူဆလိုက်တယ်ပေါ့နော်အဲ့ဒါဆိုရင်ဖျောင်းနယ်လေးနှစ်တိုင်လို့လေဟုတ်ကဲ့ဖျောင်းနယ်တစ်တိုင်မှာကိုယ့်နာမည်ကိုရေးမယ်အဲနောက်တစ်တိုင်မှာကိုရှိသူရဲ့နာမည်ကိုရေးမယ်အဲ့ဒါကရှိသူမဖြစ်သေးရင်လည်းရေးလို့ရတယ်နော်ကိုကကြိုက်နေတဲ့သူဆိုလည်းရတယ်နော်အဲ့ဖျောင်းနယ်နှစ်တိုင်လေးကိုအဲပကံမားတစ်ဖက်ကမှာပကံမားတစ်ဖက်ကမှာပူထားမယ်ပူပြီးလို့ရှိရင်ကျွန်တော်တို့အဲ့ဒါကိုကို့မွေးနံတောင်မှာဒူမယ်သူ့မွေးနံတောင်မှာသွားထုံးပေးမယ်ထိုးတဲ့အခါမှာလည်းအချီဂျိုးလေးနဲ့ပန်းရောင်အချီဂျိုးလေးနဲ့ခြီးပြီးတော့နှစ်ခုပူးချီပြီးတော့ထိုးပြီးသွားမီးပူစော်ပေးမယ်ဆိုရင်အာတပတ်တစ်ခါတပတ်တစ်ခါလုပ်ခြင်းအဲ့လိုနဲ့ဟိုဖူးစာစုံသွားတဲ့လူတွေကျွန်တော်ကအများကြီးအတွေ့အကြုံရှိပါတယ်။ဩနောက်အဲ့တော့ဒါပေမဲ့အောက်ကနေစရရပါမယ်။မောင်ဘသူအောက်ကဖျောင်းတဲ့အောက်ချီရတဲ့မောင်ဘသူအညွန့်ကိုတက်သွားမယ်။ဟုတ်။နောက်မဘသူတက်မယ်။အဲ့နှစ်ခုကိုပူးမယ်။ပန်းရောင်အချီဂျိုးလေးနဲ့ခြီးမယ်။ကျွေးပကံများလေးပေါ်မှာတင်ထုံးမယ်။အဲ့ကျွေးပကံများလေးကပန်းပုံလေးပိုင်ပူတော်ကောင်းပြီ။ဟုတ်။เนาะအဲ့ဒါကိုကုမွေးနံထောင်းသူ့မွေးနံထောင်းမှာအမြဲတမ်းသွားသွားလှုပ်ပေးမယ်ဆိုရင်တခါလို၄တိုင်လှူတာပေါ့။အဲ၄တိုင်ဖြစ်သွားတာပေါ့။ကိုကကြာသွားမင်းကြံစီနေ။ကိုကကြာသွားလေးဆိုကြာသွားလေးတောင်းမှလှူမှာပေါ့။ဟုတ်ကဲ့။ तू ကအင်္ဂါဆိုရင်အင်္ဂါတောင်းမှလှူမှာ။ तू နေနံသိမှလှူတာပေါ့နော်။ဒါ तू နေနံမသိလို့ရှိရင်ကျွန်တော်ကြံစီတာကြံစီတာအကြည့်ပဲ။ကျွန်တော်ကလည်းလို့ရတယ်ပြင်းညက်သွားတတ်တတ်ပါဆိုနာမည်ကိုသိလို့ရှိရင်လည်းလှူရ။နေနံသိတော့ပူကောင်းတာပေါ့။ဟုတ်ကဲ့။ဆက်ကြဆရာရဲ့နာမည်သိနေတဲ့ခါဆိုတဲ့ခါကျစုမို့ဆိုရင်အင်္ဂါသမီးထင်နေအောင်ပါလေ။ဟုတ်ကဲ့။ဒါမှဆုံးနေ तू မှကြာပါပြီနော်။အဲ့ဒါအဆင်ပြေသွားမှာပါလို့ရှင်းရအောင်နော်ဟုတ်ကဲ့ပါဟုတ်ကဲ့ပါအဲနောက်တစ်ခုကတော့မနေ့ကပို့စတာနန်းလေးချစ်တဲ့ကိုဆိုရအကောင့်မိထားပါခေတ္တပြိုမေယာမမများလည်းဆရာမင်္ဂလာပါတဲ့ညီမလေးကအသက်က21ထဲမှာစနေသမီးပါတဲ့အလုတ်ကင်အဆင်မပြေတော့ပါအလုတ်ဆင်ပြေအောင်ဘာတွေလုပ်ဆောင်ရမလဲဆရာကိုမေးပေးပါဒီတစ်ခါတော့ကြုံမသွားပါနဲ့ခေတ္တပြိုမေယာမမကြီးနှစ်သိမ့်မှာပြောရှင်းပါစေလို့ဆုတောင်းပေးထားပါတယ်ရှင်ဟုတ်ကဲ့21စနေသမီးကအလုတ်ကင်အဆင်မပြေသေးဘူးဆိုတာကတော့တခုခုဖြစ်ပါပါကံတရားကျင့်တော့အလုတ်အစ်တွေရမယ်အိမ်အစ်တွေရမယ်ကောင်းနေတယ်မှာပါတယ်အလုတ်လက်ရှိလုံးဆိုရင်လည်းအလုတ်အစ်ကိုပြောင်းအောင်မယ်ပြောင်းမယ်ဆိုလို့ရှိရင်ဒါကောင်းတဲ့အလုတ်ဖြစ်နေမှာဟုတ်ကဲ့เนาะဒါမှမဟုတ်ခုနကပြောသလို
စိတ်ထဲမှာတချို့ကလည်းကြာလေအရင်စိတ်ပူတာတွေများနေရလည်းဖြစ်တာပါဟုတ်ကဲ့ဟုတ်ကဲ့နောက်အဲ့တော့အလောက်ကန်တဲ့တွေအဆင်ပြေသွားအောင်ဆိုလို့ရှိရင်သူက22ပြည်နဲ့ရှိပါလေ21တယ်21နေအဲ့ဒါဆိုရင်ပေချာလေးလုပ်ပေးပါအလောက်ကန်စီးပွားရေးလူမှုရေးအကုန်အဆင်ပြေပါမယ်ဟုတ်21ဆိုရင်4နဲ့မြှောက်အောင်မယ်ဟုတ်84ဖြစ်သွားပြီအဲ့တော့ဒီကားလမ်းနဲ့လည်းကြိုက်တယ်မော်လုံးကြီးပေါ်84လုံးလုပ်ပါဟုတ်ကဲ့10လုံးကိုဖះအောင်လူပါကျန်တဲ့84လုံးကိုအိမ်ဘေးနားတငယ်ချင်းတွေအိမ်ဘေးနားမိတ်ဆွေတွေကိုဝေပေးလိုက်ပါတကယ်လို့ဒီထဲပို့ပြီးတက်နိုင်တယ်ဆိုလို့ရှိရင်အလုံး140လောက်ပါဒီကြံမှာစတူဒီတာကျွေးလို့ပေါ့အဲ့ဒါပြီးတော့တာနဲ့ကြံပြီးတာနဲ့အလုတ်ကန်ငွေကြီးအကုန်ဆင်ပြေသွားလိမ့်မယ်စိတ်မပူပါနဲ့လို့နော်ဟုတ်ကဲ့ပါဆရာကျေးဇူးများကျေးဇူးတင်ပါတယ်ဆရာအခက်အခဲတွေ့နေသူတွေလည်းတတော်ကိုအဆင်ပြေသွားလိမ့်မယ်လို့ထင်ပါတယ်ရှင်ဟုတ်ကဲ့ပါရှင်တော့လာရောက်ပြည့်ဆရာလည်းကျေးဇူးများတင်ပါတယ်ဟုတ်ကဲ့ပြီးတော့တနည်းတစ်ပုံတော့အားရှိသွားတာပေါ့ဆရာဟုတ်ကဲ့ခေါင်းရသားသမီးအလုံးကန်ကောင်းပါတယ်ဒီနေ့တော့ကောင်းပါတယ်ဟုတ်ကျွန်တော်အလုံးကန်ကောင်းလို့ပြောပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါဆရာဟုတ်ဆရာနဲ့ဟိုဆက်သွယ်ခြင်းနဲ့ဆိုလို့ရှိရင်ပြည့်သက်တွေအတွက်ပေါ့နော်ဘယ်လိုမျိုးဆက်သွယ်လို့ရမလဲဆိုတော့ဟုတ်ကဲ့ပါကျွန်တော်အတိုက်20နှစ်အခန်း21ပါတော်ဝင်အင်အား41ဒုချက်ရက်ကွက်မှာနေပါတယ်ကျွန်တော်ဖုန်းနံပါတ်ကတော့09နဲ့ငွေ1686ပါဟုတ်ကဲ့ပါကျေးဇူးပါဆရာကျေးဇူးများကြီးတင်ပါတယ်ရှင်ဟုတ်ကဲ့ပါအဲ့တော့ဒီနေ့မှဆိုရင်တေချာလေးကိုအချိန်ပေးပြီးတော့အားပေးတဲ့ပရိသတ်တွေအားလုံးအထူးပဲကျေးဇူးတင်ပါတယ်အလောင်းတော့ကံကြမ္မာနဲ့ပတ်သက်ပြီးပြောရခါမှဆိုရင်အဓိကကတော့ကုသိုလ်ကောင်းမှုနဲ့ပေါ့နော်စိတ်ကိုအေးအေးချမ်းနဲ့မြေတားထားပြီးပွားရဆိုတဲ့အလောင်းအတွက်ကိုတာဖြစ်ပါတယ်ဒီနေ့ဆရာပြောသွားအကြောင်းလေးတကယ်ပဲတောင်းလို့တစ်ထောက်ပဲဖြစ်ပါတယ်နော်ဟုတ်ကဲ့ပါဆရာ။ဟုတ်ကဲ့ကျေးဇူးများတင်ပါတယ်။ဒါပြင်ကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးလည်းကျေးဇူးများတင်ပါတယ်။ဒါပြင်ဒီနေ့ခေတ္တပြုမယ့်3ရက်ဝန်စားစီရင်မှုအကူအညီပံ့ပိုးပေးထားတဲ့ Crucial Link Special Hammock ကိုလည်းကျေးဇူးများတင်ပါတယ်။လှပတဲ့ Hammock လေးစင်ပြန်ပေးရတဲ့အတွက်ပါ။အဒီနေ့မှဆိုလို့ရှိရင်မျှော်အစီအစဉ်လေးကတော့ပြီးသွားပါပြီ။ Facebook မှာဆိုလို့ရှိရင်လည်း comment ကပေါ့နော်။ရာနဲ့ချီပြီး300 400လေးအထိရောက်လာတဲ့ခါကျတော့မျှော်အတွက်ဟိုအချိန်အားဖြင့်မေးပေးလို့အကုန်လုံးအတွက်အဆင်မပြေဘူးပေါ့နော်။ဒါပေမဲ့900တားသမီးစလုံးအတွက်ဆရာဆောင်ရွက်ဆောင်ရွက်လေးအားလုံးလည်းပြောသွားတယ်။ပြီးတော့အားတက်ဆရာကဒီနှစ်မှာအားလုံးကလည်းကံကောင်းနေကြတယ်ဆိုတော့အဲ့စိတ်လေးနဲ့ပဲမျှော်တော့အဆင်ပြေပါပါထပ်ပြီးတော့မျှော်ရဲဒါခေတ္တပြုမယ် Facebook page ကိုလာခဲ့ဖို့လည်းဖိတ်ပါတယ်ဒီ season ပြီးလို့ရှိရင်ဒါ Facebook မှာဆိုလို့ရှိရင်ထပ်ပြီးတော့ live လုပ်မှာဖြစ်ပါတယ်အိမ်မှာပြည်သက်တွေနဲ့ဝင်ပြီးတော့မင်းလို့ရပါတယ်ဒါခေတ္တပြုမယ်ဆိုတော့ဒီမှာလို့ရှာပြီးတော့ဟိုရိုက်လို့ရပါတယ်ဒါအပြင် link နဲ့ဝင်ခြင်းနဲ့ဆိုလို့ရှိရင်တော့ www.facebook.com/women2women.mrd4 ဒါ link လေးနှိပ်ပြီးတော့ဝင်လို့ရပါရှင်ဟုတ်ကဲ့ပါအဲ့တော့ဆရာပြောသွားတဲ့အကြောင်းအရာနဲ့ပတ်သက်ပြီးအသေးစိတ်ပြန်ပြီးတော့နားထောင်နေတယ်ဆိုရင်လည်းပြုံးပလေး application ကနေပြီးတော့ပြန်ပြီးကြည့်လို့ရပါတယ်ပြုံးပလေး application ကတော့ကျွန်တော်တို့ပြန်ပြီးတော့ replay TV နေနဲ့ကြည့်လို့ရတယ်လို့မျိုးပဲပေါ့နော်ဒါ diet training တင်ဆက်နေတဲ့အချိန်တွေမှာလည်းအိမ်မှာ TV ကြည့်တယ်လို့ပဲလမ်းထဲမှာဖုန်းသွားရင်းနဲ့ TV ကြည့်လို့ရပါတယ်ကောင်းမောင်းရင်းနဲ့တော့ဖုန်းသုံးပါနဲ့နော်ဟုတ်ကဲ့ပါဒီနေ့နေ့တာအတွက်အချိန်ပေးခဲ့တဲ့ပရိသတ်တဦးတယောက်ချင်းစီကိုကျေးဇူးထူးပဲတင်ပါတယ်လို့ပြောကြတဲ့နှုတ်ဆက်ခဲ့ပါတယ်ရှင့်နောက်နေ့မှာပြန်လည်ဆုံတွေ့ပါမယ်နော်တတား